တာလုံးဝမရှိဘူးသူ900တာပဲရတယ်ပေါ့နော်ငါ600တာပဲရတယ်အဲ့တော့မယိုးတန်းတစ်ဖက်ကို300လောက်စားရတယ်လုံးဝမယိုးနေတိုင်းစားရင်တော့မယိုးအဲ့တော့အတိအိမ်တွေပါရက်လေပါကြီးသွားတယ်မသွားလို့ရှင်ဂျိုင်းနေပါကြီးနဲ့ထည့်ပေးလိုက်အဲ့ဒါအစားစားတာကြိုက်တာဟိုဟိုငွေငါနဲ့ပတ်သက်မရှောင်းဘောနော်အလုံးမင်္ဂလာပါအဲကျမနာမည်ကတော့နွေဒါလီထွန်းပါဒါလီအခုဒီသင်ငန်းညွန်ရောက်နေရပါဘောနော်အဲရောက်လာတဲ့အကြောင်းအရာလဲဗာကိစ္စလဲဆိုတော့အစားတောင်းညံ့နေတဲ့ကိစ္စဒီ online မှာမော်လမြိုင်မွေးငါးဆိုင်လေးတစ်ခုပေါ့เนาะအရန်ကောင်းနေဆိုပြီးတော့ရတာလည်းအရန်ကောင်းနေဆိုပြီးတော့နာမည်ကြီးနေလို့အဲ့ဒါလေးကိုလာပြီးတော့စမ်းပြီးစကြည့်ရပါရှင်။အော်အခုဒီနေရာကတော့ဒါသင်ငန်းကျောင်း၄000ကန်တန်းမကြီးပေါ့เนาะ၄000ကန်တန်းမကြီးပေါ့မှာစံပြသေးနဲ့လည်းနှီးပါတယ်။ဆိုင်နာမည်လေးကတော့ OE Food Center ဆိုတဲ့ဆိုင်လေးပါရှင်။မမွေးငါနာမည်အရန်ကြီးနေလို့လာစားကြည့်ရမော်လမြိုင်မွေးငါဆိုပြီးတော့တခြားပါတွေရောရသေးတယ်တခြားကညီမတို့မော်မြိုင်ဆိုတော့ဒီမော်မြိုင်ချင်းမီးတုတ်ကျော်မော်မြိုင်တုတ်ဆုံးရရရပါလိမ့်တော်တော်များလာပဲနော်ဟုတ်ကဲ့မော်လမြိုင်မွေးငါကြတော့လေဘယ်လိုမျိုးလဲဟိုဒီရန်ကုန်မွေးငါကြီးပါနည်းနည်းกว่าမတူညီမလေးအမတို့ကြတော့ငါအဓိကပေါ့နော်အချို့မလုံးဝမပါဘူးဟိုမော်လမြိုင်ရတာစစ်စစ်ကိုစားရမယ်ငါတီးတန်းနဲ့ချက်ဒီစားလက်ကြီးငါကူလက်ကြီးလေးချဆက်တာရှော့ဟုတ်အဲ့ဆိုရင်ဒီမော်လမြိုင်မွေးငါတစ်ပွဲဟုတ်ကဲ့ပါပြီးတော့အတုတ်ကကြတော့ဟိုမော်လမြိုင်တုတ်စုံဆိုတော့ဘယ်လိုမော်လမြိုင်တမင်းတုတ်မော်လမြိုင်ဒီမှာမတော်ဘက်ကကြတော့ညီလေးဆန်မုတ်တို့ချုံမုတ်မတော်ဘူးဘယ်စံကြောင်းမုတ်တို့လည်းတိကျမကြီးရုံနဲ့တိကျတုတ်တာအဲ့ဒါဆိုလို့ရှိရင်အဲ့ဒီမော်လမြိုင်အတုတ်စုံတုတ်စုံလေးတစ်ပွဲဟုတ်ကဲ့ပြီးတော့ပြောင်းမှုတောင်ပြောင်းမှုတောင်တစ်ပွဲပြောင်းမှုတောင်ရမယ်အဆိုင်မမီနူးအစ်တလေးလည်းတို့တာလေးလေဟုတ်လားညိုဟုတ်ကဲ့ညိုရှူရှဲချင်းဆက်အဆက်စားလိုက်ညီမလေးဆက်အရင်ကြိုက်တယ်ဟုတ်အဲ့ဒါလေးစမ်းမိကြည့်လေဟုတ်နော်ပင်လေသားနဲ့တပားနဲ့သူကဟိုနေ့လေခေါဆွဲရမယ်ငန်းပြနန်းလုံးကြဆန်ရမယ်ညီမလေးဘာနဲ့စားကြလဲအမ်ဟိုပါလေငန်းပြနန်းပြနဲ့နော်ဟုတ်ဟုတ်ကဲ့ပါပြီးတော့အေးလေးပါရောရပြီရတယ်ညီမလေးအေးလေးဒီနောက်မှာ juice လေးတွေရတယ်ဟုတ်အဲ့ဆိုလို့ရှိရင်ဟိုကဈေးကြောက်ကြောတစ်ခါကြောတစ်ခါနော်ဟုတ်ကဲ့ပါရေခဲများများလေးကဲပါခရိုင်းစားပါနော်ဟုတ်ကဲ့ပါအခုမှားသားလေးပြီဆိုတော့ခဏနေကြလို့ရှိရင်ဟိုဒီအစားတောက်တွေရောက်လာလို့ရှိရင်ထက်ကြည့်ပေးပါအောင်เนาะတပတ်ကို3-4ခါလောက်ကတော့မနက်စာသမွေးငါအရင်စားတတ်တဲ့သူဆိုတော့ဒီမှာကလည်းအဲ့ဟိုမော်လမြိုင်မွေးငါဆိုတော့ပုံမှန်နဲ့ဗာမြန်ကွဲထားကွဲပြားမလဲဆိုတဲ့ဟာလေးကိုလာပြီးတော့စမ်းကြည့်ရပါပင်လေစာပင်လေစာကြီးလည်းရတယ်ပေါ့เนาะဆိုင်မှာတော့အဓိကကတော့မုံဟင်းကားပေါ့နော်မော်လမြိုင်မုံဟင်းကားကိုအဓိကထားပြီးရောင်းတယ်။အမအလုံးဝချုံမုတ်ကိုမသုံးဘူး။နောက်တစ်ခုကကြတော့အမတို့ငကြင်းငခုငရံကိုအဓိကထားသုံးတယ်။အမတို့ဆန်လောဖဲမုတ်ရွှေကြီးလုံးဝမသုံးဘူး။မော်လမြိုင်ထမင်းတုတ်တို့ရတယ်ပြီးမော်လမြိုင်အတုံးစုံလည်းရတယ်။နောက်ပြီးဆိုင်မှာမွန်တောင်းဆိုတာလေးကဒါအမကိုယ်တိုင်ထွင်တာပေါ့နော်။အရင်တော့လည်းအမစားတောက်ဆိုင်ကိုဖောင်တာလုပ်ဘူးတယ်။အဲဒီစားတောက်ဆိုင်မှာဆိုလည်းအမမွန်တောင်းတအားပေါက်ခဲ့ဘူးတယ်။ဒီမွေးငါမှားတာလေးရောက်ပြီဆိုတော့ဒီမွေးငါအကြောင်းလေးကိုပြောမယ်မပြောဥရညားတယ်ပြီးတော့စိတ်မပါအောင်ဒီတာခိုင်းဟိုအရင်စားနေကြပါတော့ဒါလေးကမွေးငါရမ်းကြိုက်တော့မွေးငါမျိုးစုံစားဘူးပဲနည်းနည်းစီရပါအပေါ်မှာနည်းနည်းဝေးတာမျိုးတွေဘယ်လိုပြောမလဲအကြောင်းနည်းနည်းတင်လာတဲ့ဟာမျိုးပေါ့နော်အဲ့လိုတော့ပါတယ်ဒီကကျတော့လုံးဝဟိုစီရပါရင်နည်းတယ်ပြီးတော့သူ့ရဲ့ထူးခြားတစ်ခုကဟိုစားနေတာမွေးငါတော်တော်များပါတော့နည်းနည်းမင်းနဲ့ပဲသေးလောက်ပဲဒါလီစားဦးလားအခုဒီမှာထူးခြားတဲ့ခုကကြတော့ဒီပဲပင်ပေါက်ပါတယ်ပြီးတော့ပူစီနံပူစီနံလည်းပါတယ်ပေါ့နော်အဲအဲ့ဒါတော့ဒီတော်တော်လေးတော့တမျိုးပေါ့အမြင်ဆန်းသွားတာပေါ့နော်အမြင်ဆန်းနိုင်ပေါ့ရတာလည်းဘယ်လိုမျိုးမသိဘူးစားကြည့်လိုက်ပါနော်ပဲပင်ပေါက်ထဲပဲပင်ပေါက်တို့ဒီပူစီနံတို့ကတော့ဒါပထမဆုံးစားပြီးတော့စားဘူးတဲ့ဟာပေါ့နော်စားကြည့်လိုက်ပါမ
ใช่แต่ช่วยจ้ารอเนี่ยรอเนเน่ไม่ช่วยจ้าเนเน่ไม่ใช่รอเนเน่ไม่ใช่จ้าไรสิแต่แม่เนเน่ไม่ง่าจ้ารอดีเซฟอะไรเว้นเนี่ยความที่เด็กสอนอะไรนับไปเนเน่ไม่โอ้แทบจะซาซาได้เจนเราเด็กพี่เราปุ๊บสิเนี่ยเลยท่าแล้วก็เรียนนั่งเก้าหน้าหรือว่าตู้ตู้ตัวกับจู้จี้ตู้เรียนเชียร์ย่าเลยบ่เนาะอะไรจะแทบจะซาจีไรเนี่ยส่งบ่ ยาดายุ่งใช่ไหมว่าโหชั่วโมงยาดาลงว่าไม่ใช่ตุ้งงางายาดาไปยาเนาะงาสิยาดาไปยาชั่วโมงยาดาไม่เปล่าก็อุเบกุเลยไปแต่ใจเด็ดด้วยแต่ตอนนี้ยาสามเนาะ ตาหรอเนี่ยไอ้รีบปวดตัวเว้ยยันเนาะโอ้ยยันเงี้ยเนี่ยเดี๋ยวมาเปล่าแล้วเราจะโอ้ยยันเงี้ยรู้แบบว่าถ้ามาเทหรอวะเนาะเงี้ยต้องส่งเรียนหรอพี่อ๋อมาอะไรยันเงี้ยไหวดูแลชีวิตเดียวกันเนาะอยู่มาเก็บปะชีก้าอืมยันมาเจียวผมพี่เดียจีเลยมาเปล่าวะเนาะที่ยันงอมือง่ายเราแบบยันพี่เดียจีมาหก เทศาลัยเทศาลัยเทใจเทเปโชยพี่เราโมกขากาเลยโมกขากาเลยตอนนี้เนี่ยรีโอ้ปงแม่โมกขาท่านนี่เนี่ยรีรอโอ้ลุงเนี่ยเนี่ยชี้เลยมาตายปุ๊บสิ่งนี้เนี่ยเทศาลัยจะมีอะไรไปกันไหมยาดาเราจะรอกันไหม สร้างตับเข้ามาอันนี้มวยงาเอาใจส่งไหมไอ้หนี้มาสร้างตับก่อนนะไอ้หนูไม่รู้เรื่องจะพักกูต้องนี่หาเราซาเลยหนูว่าไม่รู้นี่ได้ซาเลยหนูไม่รู้ฮาลีได้อะไรไม่รู้อันนี้ไปตัวหลุดแล้วมาอยู่อัดแท้นในยาวในมวยงามอยู่แบบนี้ไอ้หน้ามีสูรุ่ยเฉยเลยซาเลยไอ้หนูอันนี้ไปเยอะเลยไปตัวเลยตัวหลุดเฉยใจหนีไปในเทวีไรไอ้หน้าซาซาละใจจ้ะโอ้โหมวยงาในประเทศไม่ชอบหัวเนาะ มาได้แบบง่ายสุดใช่แบบง่ายเดี๋ยวซาไลไปเนาะถ้าซูรุ่ยเชนกว่าเทน่าเราเนาะต้องยาวซาเราในยาวต้องยาวยาเลยสออาซาไหนเนี่ยเทน่าต้องชอบอาดีอันนี้เลยคุยเลยว่าในยาวต้องยาวซูรุ่ยเชนเนี่ยเทน่าเทียร์เราจะเกี่ยวยาเลยรวมยาเลยมาไปตัวซาเลนิวชูเชสุดเลยค่ะเลยนิวชูเชที่ใส่มาท่ามินิวิตเต็มมาไปเลยค่ะทุกคนเนาะจะซาลงนี่เลยไป เจ้าอุ่นเลยป่ะเลยป่ะเจ้าอุ่นเลยป่ะเป็นเลยซะตอนนี้หุ้ยหุ้ยแน่นหรือลำเดียวหุ้ยแน่นหรือลำว่าที่มาประชดนี่ได้ป่ะล่ะเว้ยแน่หัวหุ้ยแน่นหรือจะคุยยาหัว มวยตะคู่ขัดขากูว่าแบบสักอย่างใจดูแลมันเต็มที่อะติ๊กโก้โหแต่ยังบอกเนาะซาลูไม่ยาเลยสักนี่ทาร์เราบอกโหตัวที่ซาลูเส้นเกี๋ยวว่าช่วยกับมวยหรือมวยหนังหรือยาเฮ้ยเฮ้ยแค่มวยช่วยมาดีอะไรเนี่ย ตัวมวยเนี่ยนี่จะคุยยาเลยช่วยกับพายุช่วยกับมวยอยู่เลยอันนี้เช็คได้ค่ะว่าเขามาอันนี้ก็มวยเนี่ยตาบาดอ๋อครับโอ้เนี่ยเนี่ยมวยบาดอ๋อเนี่ยชอบดูอันนี้ตีใจเฉยอ่ะอ่ะจังตัวเนี่ยมวยเนี่ยนี่เนาะตะคุรอชิโรชิโร่ใช่ไหมมาดีอะไรช่วยกับมวยเนี่ยขัดทารุอันนี้ใหญ่อันนี้เราไม่ทราบว่าเนี่ยมาสนใจอยู่หรือไม่สนใจกัน ต้องส่งซาจิย้ายในโรงมาลูนั่นเองมีอยู่อ่ะเนาะพี่เนาะกงซวยมาข้าวซวยออกมาไอ้ข้าวซวยลงอ๋อปลาปลาเลยป่าเลยลงเลยป่าเลยพี่เหรอดีๆจ้าจันต้องส่งเลยแต่ไอ้ว่าบอกจ้าชี้ยังไม่รีจ้าจันหลบผ่านหรือลำอะไรเลยป่าเข้าซวยต้องตีกันมาหกเป๊ะจ้าเป๊ะจ้าจันนะ
မုံလာဦးတွေရောမုံလာဦးလည်းပါတယ်အဲစံကြဆန်လည်းပါတယ်ပဲကြဆန်လည်းပါတယ်ခောက်ဆွဲကိုကြတော့ခောက်ဆွဲကိုအဲ့လိုနမ်းများနမ်းများဟိုဟာလေးပေါ့အလက်အလက်လားမသိဘူးနော်နမ်းများအလက်လည်းပါတယ်ရိုးရိုးခောက်ဆွဲအလုံးလည်းပါတယ်ပေါ့နော်ဒါအတုတ်အတုတ်ဆုံးတော့အဆုံးဆုံးဖြစ်အရသာရအကုန်လုံးကောင်းနေသေးတာဟုတ်ကဲ့အတုတ်တွေပါဆိုတော့အရင်ဟိုအရေရွှဲနေရဆိုလည်းမကြိုက်ဘူးအရင်ချောက်ချောက်ကြီးလည်းမကြိုက်ဘူးဒီကအနေတော်ပဲတုတ်ထားရမှာလေဒီကတဝက်တောင်ကျူတော့အဲ့ဒါရနောက်တစ်ခုချောက်ပြောအထောင်ပြောင်းမှုတောင်မုတ်ဖတ်ထောင်လည်းကြိုက်တယ်အဲပြောင်းမှုတောင်ပြောင်းမှုတောင်ကအကြိုက်ဆုံးပါတော့အခုကိုမှားလာပြီဆိုတော့ကိုအကြိုက်ဆုံးဟာတွေမှားလာတာဆိုတော့နောက်တမောဒီကောင်လေးတိုက်တယ်။အသက်ဆို level လောက်လောက်ဖြစ်သွားနိုင်တယ်။ဟုတ်ကဲ့အသက်အားစားနိုင်တယ်ပေါ့။အဲပါတယ်အသက်အရန်စားတယ်။ဒါပေမဲ့တော်တော်များမထင်ကြဘူးဟိုဒါလေးကအသက်တိတ်မစားနိုင်ဘူးထင်တယ်အသက်အရန်စားတယ်။နှားတယ်မွေးငါအဲ့အရေးနည်းနည်းထပ်လိုက်ပြီးလို့ရှိရင်တော့အသက်ထပ်မစားအောင်ပါပေါ့နော်။ဘုဖတ်လူလည်းပါပြီ။မေးတယ်တော့ဟိုမုတ်ဖတ်ကြတော့ဒီဟို ready make ကိုဟာဖြစ်တာလားဒါမှမဟုတ်ဘယ်လိုကျင်ပါလိမ့်မုတ်ဖတ်ကြတော့မုတ်ဖတ်ဖို့ရေလေးမုတ်လုံးကြီးတာလေးကိုအမအရေးစားလောက်ခံရတာဒီရောက်ပြီဆိုရင်အမတို့ကထပ်ပြီးတော့ချင်းလေးနဲ့ထပ်ပြုတ်ပြီးပဲဩတစ်ခါထပ်ပြုတ်ပါတော့နော်အဲ့ဒါတော့မတော့ဟုတ်အဲ့ဒါတော့ဟိုမုတ်ဖတ်ကလေညီမတွေ့ဘူးနေကြမုတ်ဖတ်အဲ့လိုသိမ်းမြင်မြင်လေးမဟုတ်ဘူးအလုံးလေးနည်းနည်းကြီးရဲ့အဲပြီးတော့ဟိုကလည်းဖြစ်တယ်မုတ်ဖတ်တွေကတော့တချို့မုတ်ဖတ်တွေကနည်းနည်းလေးချင်တဲ့ပုံစံ။ तू ကအဲ့လိုမျိုးပုံစံမပေါက်ဘူးနော်။ကြောက်ကြုံရပါဘူး။အညီမရဲ့ ONE ဖူစင်တာလေးမှာအမအကြီးကားကဟိုအစားတောက်လေးစေတနာလေးထားရတယ်။ပြီးတဲ့အခါကျတော့တန့်ရှင်းလက်ဆက်ပြီးတော့အချို့မုတ်လုံးဝမသုံးတာဘူး။ပြီးတော့အခုလိုကုံစင်းလုံးတက်တဲ့အချိန်မှာလည်းဟိုညီမရဲ့စေတနာကိုရင်းငိုင်ခွင့်ထားတဲ့ဆိုင်လေးအမတို့လာစားတဲ့ခါကျရင်ပေါ့နော်ညီမရဲ့စေတနာနဲ့ညီမရဲ့လက်ရာလေးကိုတေချာလေးအရသာရှိရှိစားရမှာပါရှင့်လာဖို့လည်းဖိတ်ခေါ်ပါရနော်ရောက်ရောကိုစားလို့လည်းပြီးသွားပြီ review လည်းပြီးသွားပြီဆိုတော့ပြန်တော့ရနော်ဒီမှာတော့ခုနစားရတဲ့မှာအကြိုက်ဆုံးကတော့ဒီမော်လမြိုင်မွေးငါးနဲ့မော်လမြိုင်အတုပ်ဆုံးအကြိုက်ဆုံးပဲကြံနဲ့နောက်နှစ်မျိုးလည်းစားလို့တော့ကောင်းတယ်ဒါပေမဲ့ဒါလေးကတော့ဒီအတုပ်နဲ့မွေးငါးကိုပို့ပြီးတော့ကိုကြိုက်တယ်ပေါ့အခုအဆီဇင်လေးကဒီ local street food တွေပေါ့နော်ပို့ပြီးတော့ရောင်းအားကောင်းအောင်ပို့ရောင်းအားတက်အောင်လို့ဟိုရှိုက်ကူးပြီးတော့လူပရိသတ်နဲ့မိတ်ဆက်ပေးတဲ့ဟာမျိုးဖြစ်တဲ့အတွက်အဲဒီနောက်ထပ်အစီအစဉ်လေးကိုလည်းစောင့်ကြည့်ပြီးတော့အားပေးကြပါလို့ပြောချင်ပါတယ်။ကျေးဇူးပါတတား